မင်္ဂလာပါရှင်တီဗီယန်ကုန်တိုင်းပြည့်ပြည်တွင်သတင်းကိုတင်ဆက်ပေးပါမယ်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်ကတော့အခွန်ကင်းလုတ်ခွင့်ဖြင့်တင်ပို့ရမည့်ကာလကုန်ဆုံးသွားတော်လဲနော်မဲထရိတ်ဖြင့်ပုံမှန်အတိုင်းပြောင်းဆက်လက်တင်ပို့နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ထိုင်းနိုင်ငံကိုပြီးခဲ့တဲ့ဩဂတ်လ 32ရက်နေ့မှာအခွန်ကင်းလုတ်ခွင့်နဲ့ပြောင်းတင်ပို့ခွင့်ဟာတက်တန်းကုန်ဆုံးသွားလာပဲဖြစ်ပါတယ်ဒါပေမဲ့အခွန်ကင်းလုတ်ခွင့်နဲ့တင်ပို့ရမယ့်ကာလကုန်ဆုံးသွားပေမဲ့ဖီယက်နမ် ဖလာဘိုင်အိန္ဒိယကိုတော့နော်မယ်ထရိတ်နဲ့ပုံမှန်အတိုင်းတင်ပို့နေတယ်လို့ကုန်တယ်တွေစီကနေသိရပါတယ်။တမတ်ထားလေအခွန်ကင်းလုတ်ခွင့်ကုန်ဆုံးသွားပေမဲ့ထိုင်းနိုင်ငံကိုဆက်လက်တင်ပို့မယ်ဆိုပါကကုန်သွယ်ခွန်83ရာခိုင်နှုန်းနဲ့တင်ပို့ရမှာဖြစ်ပါတယ်။ဒါကြောင့်ကုန်တယ်တွေအနေနဲ့အခွန်ကင်းလုတ်ခွင့်ရလဲမက်လ31ရက်နေ့ကနေဩဂတ်လ32ရက်နေ့ထိသာထိုင်းနိုင်ငံကိုပြောင်းတင်ပ
garo, ini de lu suare. Nessin di lo gala rima, a shang we gong si gong yare gala chini bime. Nemanang aye, muji muara. Bugong togo muara, a young lady jow. Jang si no ma, a teja, bome machi bulu, di ya bare. Nessin di rima, the nickel, sai pu tolo de, young than jenga, nitadama, don't dane. Nitadama, chow than jar twashi be. Di nima, a twano, yoja, nida pide lu. Gong deri, yop ya jaya, di ya bare shim.